တရုတ်နိုင်ငံဟာဩဂုတ်9ရက်ကစပြီးကိုဗစ် -19 ကူးစက်မှုဖြစ်စဉ်တွေတွေ့ရှိတဲ့နိုင်ငံတကာလေကြောင်းခရီးစဉ်တွေအတွက်ဆိုင်းငံ့ကာလကိုရှော့ချခဲ့တယ်လို့သိရပါဗျ။အတိပြုကိုရိုနာဗိုင်းရပ်စ်ကူးစက်မှုဖြစ်စဉ်တွေ့ရှိတဲ့လေကြောင်းခရီးစဉ်တွေမှာခရီးသည်တွေရဲ့800ဂိုင်းတုံးမှာဗိုင်းရပ်စ်ကူးစက်ခံထားရပါကဆိုင်းငံ့ကာလသတင်းပတ်2ပတ်နဲ့ခရီးသည်တွေရဲ့400ဂိုင်းတုံးမှာဗိုင်းရပ်စ်ကူးစက်ခံထားရပါကဆိုင်းငံ့ကာလသတင်းတစ်ပတ်သတ်မှတ်သွားမယ်လို့နိုင်ငံရဲ့လေကြောင်းအာဏာပိုင်အဖွဲ့ကဩဂုတ်9ရက်ကထုတ်ပြန်ခဲ့ပါတယ်။မူလကလေကြောင်းအာဏာပိုင်အဖွဲ့ရဲ့မူဝါဒအရခရီးသည်5ဦးကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပါကလေကြောင်းလိုင်းရဲ့လေယာဉ်ခရီးစဉ်တွေကိုသတင်းနှစ်ပတ်ကြာဆိုင်းငံ့သွားမယ်လို့ဆိုပါတယ်။ခရီးသည်10ဦးဒါမှမဟုတ်10ဦးထပ်ပိုပြီးဗိုင်းရပ်စ်ကူးစက်ခံထားရကြောင်းတွေ့ရှိရင်ဆိုင်းငံ့ကာလကိုသတင်းပတ်4ပတ်အထိကြာမြင့်မယ်လို့ထုတ်ပြန်ထားပါတယ်။တရုတ်မှာဩဂုတ်6ရက်ကနေ့လိုက်ကူးစက်ခံရသူ868ဦးရှိပြီးအဲ့ဒီထဲမှာယောဂလက္ခဏာပြကူးစက်ခံရသူ390ဦးနဲ့ယောဂလက္ခဏာမပြကူးစက်ခံရသူ498ဦးရှိတယ်လို့အမျိုးသားကျန်းမာရေးကော်မရှင်ကဆိုပါတယ်။